ကျွန်တော်တို့ AKN တင်းတန်းကျောင်းရဲ့ဒီရည်ရွယ်ချက်ပေါ့နော်ကျွန်တော်တို့လူငယ်တွေအတွက်လုပ်ပေးဖို့ကျွန်တော်တို့ရည်ရွယ်တဲ့ဟာကိုပထမအဆုံးပြောချင်ပါတယ်ကျွန်တော် AKN တင်းတန်းကျောင်းရဲ့ mission ကဒီ engineer နဲ့ဆက်ဆက်တဲ့ဒီနည်းပညာရပ်တွေကိုလေ့လာပြီးတော့ဒီတမျိုးဝမ်းကြောင်းတစ်ခုအနေနဲ့ professional ရည်တည်ခြင်းနဲ့လူငယ်တွေအတွက်ကျွန်တော်တို့ကသူတို့အတွက်လိုအပ်တဲ့ဒီအကျဉ်းချင်းမှုတို့နောက်ပြီးတော့ဒီအသိပညာနောက်လိုအပ်တဲ့ဒီလုပ်ငန်းအတွေ့အကြုံပေါ့ဒါတွေကိုတက်နေတဲ့မြတ်အကောင်းဆုံးဖြစ်အောင်ဖြည့်ဆည်းပြီးတော့သူတို့ကို professional တယောက်ဖြစ်လာဖို့ကျွန်တော်တို့ကဒီလေ့ကျင့်သင်ကြားပေးမှာဖြစ်ပါတယ်အဲ့တော့ဒီလူငယ်တယောက်ဟာဒီနည်းပညာဆိုင်ရာအတမွေးမှုတက်ပညာတခုကိုတက်မြောက်ပြီးတော့ဒီ professional တယောက်ဖြစ်လာခဲ့မှာဆိုရင်ဒါသူ့ရဲ့ပုဂ္ဂလိကဘဝကိုလည်းပို့ပြီးတော့ဒီတိုးတက်ကောင်းမွန်အောင်လှုပ်ဆောင်နိုင်မှာဖြစ်သလိုသူနဲ့တစ်ဆက်တစ်ဆက်ပြည့်ရှိနေတဲ့ဒါသူမိသားစုဘဝသူ့ပတ်ဝန်းကျင်ကျွန်တော်တို့ဒီလူမှုအတိုင်းအဝိုင်းအတွက်ပါအထောက်အကူပြုနိုင်တဲ့တကယ်တကြွန်းနားလည်တဲ့ professional တယောက်ဖြစ်လာဖို့ဒီကျွန်တော်တို့ကအကူအညီပေးနိုင်ဖို့အထောက်အကူပေးနိုင်ဖို့ကျွန်တော်တို့တင်တန်းကျောင်းကယူပြီးတော့လှုပ်ဆောင်နေတာဖြစ်ပါတယ်အဲတော့ဒီလူငယ်တွေကဒီတမင်းမှုအတတ်ပညာတစ်ခုကိုတက်ဖို့လိုတယ်ဆိုတာကတော့ကျွန်တော်တို့ဒီပညာရေးဆိုင်ရာလေ့လာမှုအရာပဲဖြစ်စေအလုပ်ကံခွင့်လန်းကောင်းရဖို့ပဲဖြစ်စေဒီဟာကတော်တော်အရေးကြီးပါတယ်ဒီဟာကိုလေ့လာတင်ယူတဲ့အခါမှာရေဘွားပြင်ကျွန်တော်တို့ဒီ professional တယောက်ဖြစ်လာဖို့ဆိုတာမှာကျွန်တော်အဆင့်မြင့်ပညာရေးကိုသင်ကြားတဲ့တက္ကသိုလ်တက်တဲ့လမ်းကြောင်းကနေတွားတာမျိုးတွေရှိတယ်လို့ကျွန်တော်တို့ဒီအလုပ်လဲလုပ်မယ်တစ်ဖက်ကသင်တန်းကျောင်းတွေမှာလည်းအချိန်ပိုင်းတက်မယ်ဆိုပြီးတော့တကယ်ဒီလုပ်ငန်းဝင်တွေကနေပြီးတော့ဗောလေဒီစာရေးလက်တွေပေါင်းဆက်ပြီးတော့သွားမယ်ဒီ vocational training သင်ကြားမှုပုံစံမျိုးတော့ AKN ကကျွန်တော်တို့ဒီလှုပ်လာခဲ့တာဖြစ်ပါတယ်အဲ့ဒီပုံစံနဲ့ပဲကျွန်တော်တို့ကရေရှည်ဆက်ပြီးတော့အကောင့်တွေပေါ်သွားမှာဖြစ်ပါတယ်အဲ့တော့ကိုတက်မြောက်ထားတဲ့ဟာတစ်ခုကိုကိုတက်မြောက်ထားတဲ့ professional ပညာရေးတစ်ခုကိုဘယ်အဆင့်ထိတက်ကျွမ်းနေတယ်ကိုယ့်ရဲ့ competency level ကဘယ်အထိရှိတယ်ဆိုတာကိုတော့ကျွန်တော်တို့ကဒီအတိအမှတ်ပြုစစ်ဆေးမှုခံယူဖို့လိုတယ်အဲ့ဒီအတွက်ကျွန်တော်တို့သင်တန်းကျောင်းမှာဆိုရင်တော့ကျွန်တော်တို့ပုံစံနှမျိုးရှိနိုင်တယ်တခုကတော့ဒီနိုင်ငံတကာအသိအမှတ်ပြုဖို့ဒီ City and Gay Institute အင်္ဂလန်နိုင်ငံပေးရချင်းမြင့်တဲ့ဒီဒီပလိုမာသင်တန်းနေရှိတယ်level 5 အထိကျွန်တော်တို့သင်ယူလို့ရတယ်အဲ့တော့ဒီ level 3 လောက်ပြီးရင်ပဲကျွန်တော်တို့က level 3 level 2 လောက်ပြီးရင်ပဲကျွန်တော်တို့လုပ်ငန်းဝင်မှာဒီအတမွေးမှုအတတ်ပညာတခုကိုတက်ကျွမ်းတဲ့သူအနေနဲ့ဝင်ပြီးတော့အလုပ်လုပ်လို့ရပြီအဲ့လိုမှမဟုတ်ဘူးကွာအစမြင့်ပညာရည်တိဆက်တင်နေမယ်ဆိုရင်တော့မြန်မာပြည်မှာကျွန်တော် level 5လောက်တိ level 5တိဆက်ပြီးတော့တင်လို့ရတယ်ပြီးလို့ရှိရင်ကျွန်တော်တို့ကနိုင်ငံခြားအကြောင်းတွေမှာတွက်တက်မယ်ဆိုလို့ရှိရင်လည်းဒီတက်ကူတွေရဲ့နောက်ဆုံးနေ့တိကျွန်တော်တို့တက်ရိုက်သွားပြီးတော့ချိတ်ဆက်လို့ရတယ်အခွင့်အလမ်းကိုရမယ်ဒါကတော့နိုင်ငံတကာအပိုင်းပေါ့လေနောက်ကျွန်တော်တို့ဟိုဒီ ASEAN ဒေသတွင်းလို့လည်းပြောလို့ရနိုင်တယ်လို့ဒီမြန်မာပြည်တွင်းအစိုးရအတိမတ်ပြုကျွမ်းကျင်လက်မှတ်ကိုကျွန်တော်တို့အစစ်စစ်အတိမတ်ပြုပေးတာမျိုးကိုလိုချင်နေဆိုရင်တော့ကျွန်တော်တို့ဒီအလုံသမဝန်ကြီးဌာနဒီမြန်မာနိုင်ငံလူသားများကျွမ်းကျင်မှုစံတက်မဲ့ပြဋ္ဌာန်းရေးအဖွဲ့ပေါ့နော်ကျွန်တော်အဲ့အဖွဲ့နဲ့ကျွန်တော်တို့ AKN တင်းတန်းကျောင်းနဲ့ဒီချိတ်ဆက်ပြီးလုပ်ထားတဲ့အစီအစဉ်လေးတွေရှိပါတယ်အဲ့ဒီဘိုင်းတွေကတော့ဒီလုပ်ငန်းဝင်မှလက်ရှိလုပ်နေတဲ့ဒီ professional လုံးတမွေးမှုတက်ပညာတစ်ခုကိုတက်မြောက်နေတဲ့သူတွေဟာကိုအရေးသေးရပဲအဆင့်တိရှိတယ်ဆိုတော့ကျွန်တော်တို့အဲ့ဒီအရေးချင်းစစ်ဆောင်ပွဲတွေမှာဝင်ဖြည့်ပြီးတော့ဒီ skill certificate ကိုထုတ်ယူလို့ရပါတယ်ဒီ certificate ကိုဝင်ပြီးတော့ဖြည့်တဲ့နေရာမှာသင်တန်းတက်ပြီးမှစနစ်ကျလေ့ကျင့်သင်ကြားပြီးမှဝင်ဖြည့်ရင်လည်းရသလိုဟိုလုပ်ငန်းဝင်မှာပေါ့ကိုယ့်ရဲ့အတွေ့အကြုံနဲ့ကိုယ့်လုပ်ငန်းဝင်လေ့လာသင်ယူမှုနဲ့ကို့မှာကို့ဘက်ကကိုတက်ကြွနားလည်နေတယ်လို့ယူဆလို့ရှိရင်လည်းကို့တက်ကြွနားလည်မှုကဘယ်အဆင့်တိရှိလဲဆိုတော့ဒီ another say ကစစ်တဲ့ဒီ scale tax ကြောင့်မွေးတယ်မှာဝင်ဖြည့်ပြီးတော့အဓိကတော့လက်တွေဦးစားပေးစစ်တာပေါ့နော်အဲ့ဒီဘိုင်းတွေမှာလာဖြည့်ပြီးတော့ကျွမ်းကျင်လက်မှတ်ကိုကျွန်တော်တို့ရနိုင်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီ vocational training တွေကိုသွားတဲ့နေရာမှာတကယ်အတတ်ပညာတစ်ခုခုကိုလုပ်ငန်းတွေ့ကြုံအားဖြင့်လည်းအားကောင်းတယ် scale ကို knowledge တို့လည်းတကယ်ပြည်ပြင်ကျွမ်းကျင်ရှိဖို့ဆိုရင်တော့ကျွန်တော်တို့ကဒေချာတော့ကျောင်းမှာပဲစာသင်နေလို့မရဘူးကျွန်တော်တို့ကကျောင်းမှာလည်း knowledge ဘိုင်းတွေကို theory ဘိုင်းတွေကိုသင်ယူဖို့လိုသလိုဒီ knowledge ဘိုင်းတွေ theory ဘိုင်းတွေကိုနားလည်ဖို့ကိုအထောက်ပံ့ပေးနိုင်မဲ့ဒီလက်တွေ့သင်ခန်းစာတွေကိုလည်းကျွန်တော်တို့ဒီကျောင်းသင်ယူထဲမှာပုံမှန်ထည့်သွင်းပြီးတော့လေ့ကျင့်ပြုလုပ်သွားတဲ့အစီအစဉ်တွေရှိပါတယ်ဒါကတော့က
ကျောင်းရဲ့တင်ကြားတဲ့ program တစ်ခုအနေနဲ့သွားတာပါအဲ့ဒီပြင်နောက်တစ်ခုကကျွန်တော်တို့ကျောင်းမှာမရနိုင်တဲ့တကယ် professional field တွေကတကယ် engineering လုပ်ငန်းခွင်တွေကကျွန်တော်တို့အတွေ့အကြုံတွေလည်းရှိဖို့လိုအပ်တယ်အဲ့တော့အခုတချို့လူငယ်တွေမှာဘယ်လိုမျိုးကဲကဲဖြစ်လဲဆိုတော့ကျွန်တော်တို့ကျောင်းပြီးသွားတယ်အဲကျောင်းကတင်တဲ့စာရွက်လက်တွေ့အဲ့တော့သူတို့အတိုင်းအတာတစ်ခုလေးတက်မြောက်မှုရှိတယ်ဒါပေမဲ့ကျောင်းပြီးလို့လက်မှတ်လဲရတယ်အဲ့လိုသွားလျှောက်တဲ့အခါမှာအဲ့လိုများစုကလည်းကျွန်တော်တို့ဒီကလက်ရှိနေထားရ experience ရှိတဲ့လူကိုလိုချင်တယ်ဆိုတော့တို့ကတခါဒီ experience ရဖို့အတွက်ကိုတခါထပ်ပြီးတော့အချိန်ပေးပြီးတော့ဒီဟာကိုကြိုးစားကြရတယ်။အဲ့ဒီအခါမှာသူကလည်းလက်မှတ်တော့ပြနိုင်တဲ့ experience မရှိဘူး။သူကလည်း experience တော့ရှိတယ်လက်မှတ်တော့မပြနိုင်ဘူးဆိုတော့ဒီလိုမျိုးအခက်အခဲလေးတွေရှိတယ်။အဲ့တော့ကျွန်တော်တို့ကလက်မှတ်ကျွမ်းကျင်အတိမတ်ပြလက်မှတ်တစ်ခုကိုခုနလိုဟုတ်လားအဲပြည်တွင်းအတိမတ်ပြပဲဖြစ်ဖြစ်အာဆီယံအတိမတ်ပြပဲဖြစ်ဖြစ်ဒီနိုင်ငံတကာအတိမတ်ပြပဲဖြစ်ဖြစ်ကျွန်တော်တို့တင်တဲ့မှာလာပြီးတော့တက်ရောက်မယ်ဆိုရင်အဲ့လိုလူငယ်တွေအတွက်ကျွန်တော်တို့ကဒီကျောင်းတက်နေတဲ့အတော်အတွင်းမှာပဲအဲဒီတကယ်လုပ်ငန်းဝင် experience ကိုရအောင်ကျွန်တော်တို့စီစဉ်ပေးတဲ့အစီအစဉ်တွေရှိတယ်။ဒီတဲမှာမှာတချို့ကျောင်းသားတွေကြောက်တယ်ကျွန်တော်တို့ကသူသက်ဆိုင်ရာလုပ်ငန်းဝင်မှာအစတည်းကသူတို့ကအလုပ်ကရှိထားပြီးသား။ဒါပေမဲ့စနစ်တကျလေ့ကျင့်သင်ကြားမှုလိုချင်တယ်။နောက်တစ်ခုကဒီ skill certificate လိုချင်တယ်။အတိမတ်ပြ diploma အဆင့်တိလိုချင်ရင်ကျွန်တော်တို့ဒီမှာကျောင်းလာတက်ပြီးတော့ဒီဆောင်မွေးတွေဝင်ပြီးတော့ဖြည့်လို့ရတယ်။တချို့လူငယ်တွေကြောက်တယ်ကျွန်တော်တို့ဥမာသူတို့ကအထောက်ပံ့တစ်ခုခုနဲ့အဲမိဘအိုတင်းသူတွေအထောက်ပံ့နေပဲဖြစ်ဖြစ်သူတို့ကဒီကြောင်းတက်နိုင်တဲ့ခွင့်ရကိုရထားတယ်။ဒါပေမဲ့သူတို့ကဒီကျွန်တော်တို့ကြောင်းတက်နေစဉ်အတွင်းမှာတကယ်လုပ်ငန်းအတွေ့အကြုံလိုချင်တယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ကဒီကြောင်းစာတင်ခြင်းပြင်ပအချိန်တွေမှာတကယ်လုပ်ငန်းဝင်အတွေ့အကြုံရအောင်ကျွန်တော်တို့ကအခုဒီ internship လို့လည်းခေါ်လို့ရသလိုဒီ on the job training လည်းခေါ်လို့ရတဲ့ဒီအစီအစဉ်တွေကိုကျွန်တော်ကြောင်းအခုအကောင့်တက်ပေါ်နေတာရှိပါတယ်။အဲ့လိုအကောင့်တက်ပေါ်အတွက်ကတော့ကျွန်တော်တို့ကတော့ဒီ engineering လုပ်ငန်းကိုလုပ်နေတဲ့အခုတကယ် professional လုပ်နေတဲ့ company တွေနဲ့ကျွန်တော်တို့ဒီချိတ်ဆက်တာပေါ့အဲချိတ်ဆက်ထားရတဲ့ပုံစံမှာဒီလိုမျိုး internship ဆင်းခြင်းနဲ့ကျွန်တော်ကျောင်းအကျောင်းသားတစ်ယောက်ဒီ internship ဆင်းတဲ့အချိန်ဆိုတာကတော့ကျွန်တော်တို့ဒီသင်တန်းပေါ့သူ diploma course တစ်ခု certificate course တစ်ခုတက်နေစဉ်အတွင်းမှာလည်းဒီ internship program ကိုဝင်ပါလို့ရသလိုနောက်တစ်ခုကဒီသင်တန်းလုံးဝပြီးသွားတော့မှပဲကျွန်တော်တို့ဒီ internship ဆင်းခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်တို့ဆင်းလို့ရပါတယ်သင်တန်းတက်နေတော့မှပဲဒီ internship ဆင်းတဲ့ OJT training လိုချင်တယ်ဆိုရင်တော့ကျွန်တော်တို့ကဒီကျိုးအချိန်တွေအကြောင်းမှာပတ်တိုင်းလာတယ်မယ်အချိန်အများစုကတော့လုပ်ငန်းဝင်ထဲမှာကျွန်တော်ချိတ်ဆက်ပေးထားတဲ့ company တွေမှာဒီလိုအလုပ်တင်ဝင်တဲ့အနေနဲ့ကျွန်တော်တို့ဒီလုပ်ငန်းအတွက်ကြုံယူလို့ရပါတယ်အဲ့လို clear အတွက်ကတော့ဘယ်လိုအခွင့်အလမ်းတွေဖြစ်လာမလဲဆိုတော့ဥပမာကျွန်တော်တို့ကသူတို့ကကာလတစ်ခုကိုဖြတ်တန်းပြီးသွားရင်လိုအပ်တဲ့ skill တို့ knowledge တို့ဒီလေ့ကျင့်သင်ကြားမှုလည်းဒီ program တစ်ခုကနေစနစ်တကျရသွားမယ်ဒီစစ်ဆေးမှုတွေအောင်မြင်လည်းနိုင်ငံကအတိအမှတ်ပြုလေးရမယ်။အဲဒီအချိန်တော့အတွင်းမှာပဲဒီပြိုင်နဲ့ခုနလိုဒီလုပ်ငန်းဝင်တွေ့ကြုံဆိုတာကုမ္ပဏီတွေမှာဝင်လို့နေရတဲ့အတွက်သူတို့ကဒီလုပ်ငန်းဝင်တွေ့ကြုံလည်းဒီချုံတော့အတွင်းမှာရသွားပြီးသားဖြစ်မယ်။ဒါဆိုရင်အကင်အကျောင်းပြီးသွားတဲ့အချိန်မှာတခါတည်းသူတို့မှာလိုအပ်တဲ့ skill ရဲ့ knowledge ကနိုင်ငံကအတိအမှတ်ပြုလက်မှတ်ကနောက်ပြီးတော့လုပ်ငန်းဝင်တွေ့ကြုံရဲ့ဆိုတာကိုဒီအချိန်အတွင်းမှာပဲကျွန်တော်တို့ဒီ one package နေနဲ့သူဒီပြိုင်နဲ့ရသွားမှာဖြစ်တယ်။ကုမ္ပဏီတွေမှာလုပ်ရင်းနေကျွန်တော်တို့ကဒီကျောင်းသားတွေဒီဒီ internship ကလာပြီးဆုံးသွားရင်လည်းကုမ္ပဏီတွေဘက်ကနေပြီးသူတို့ကို recommendation letter ပေးมาဖြစ်ပါတယ်ဒီမှာသူတို့ကဘယ်တိုင်းတာဘယ်လားနေဘယ်လားအထိဘယ်လိုလုပ်ငန်းတွေမှာအတွေ့အကြုံယူခဲ့တာမှန်ပါတယ်ဆိုတော့ဒီထောက်ခံချက်ကိုထုတ်ပြန်มาဖြစ်ပါတယ်အဲ့ဒါကလည်းသူတို့နောက်တခြားအလုပ်တွေမှာတွားပြီးလျှောက်တဲ့အခါမှာဒီတေချာဘောက်ဒီဥစ္စာကအထောက်အပံ့ပြုมาဖြစ်ပါတယ်တချို့ကုမ္ပဏီကြတော့လည်းဒီသူတို့ ਨੇ အနည်းဆုံး1-2 ရက်နေ3လလောက်တိဒီ internship program မှာသူတို့ရှီမှာနေ့စဉ်ကုမ္ပဏီလူသားတယောက်လိုလာပြီးတော့အလုပ်တင်ဆင်းနေတဲ့ဒီတင်နန်းသားတယောက်ကအရေးအသွေးနဲ့လုပ်ငန်းပေါ်စိတ်ပါဝင်စားမှုစတာတွေကိုကုမ္ပဏီဘက်ကလည်းအကဲခတ်ပြီးသားဖြစ်တဲ့အတွက်တချို့ကုမ္ပဏီဆိုလို့ရှိရင်လည်းဒီသူတို့တဘောကျတဲ့တင်နန်းသားတွေဆိုလို့ရှိရင်ဒီဟာပြီးတာနဲ့ပေါ့ဒီ internship program ပြီးတာနဲ့သူတို့ကအလုပ်တန်းခတ်တဲ့အခွင့်အလမ်းတွေလည်းကျွန်တော်ရှိပါတယ်အခုလက်ရှိဆိုရင်ပဲကျွန်တော်တို့ဒီကျွန်တော်တို့ချိတ်ဆက်လုပ်နေတဲ့ဒီ construction company တွေရှိတယ် electrical company တွေရှိတယ်နောက်ဒီ M&E လုပ်တဲ့ company တွေရှိပါတယ်အဲ့ဒီမှာလည်းလက်ရှိကျွန်တော်တို့တင်နန်းသားတွေကဒီinternship program အနေနဲ့လက်တွေ့လုပ်ငန်းဝင်တင်ကြားမှုတွေကိုအဲစပြီးတော့ကျွန်တော်တို့လုပ်နေရတယ်ရှိနေပါပြီဒီကနေပြီးတော့အလုပ်ရသွားတယ် clear လည်းရှိနေပါပြီအဲ့တော့ကျွန်တော်တို့ကတော့အဲလူငယ်တွေကိုအကြံပေးချင်တာကကျွန်တော်တို့ကအလုပ်ကိုင်ကောင်းတစ်ခုကျွန်တော်တို့ရဖို့လိုတယ်အလုပ်ကိုင်ကောင်းတစ်ခုရဖို့ဆိုတာကကျွန်တော်တို့ကဒီခေတ်မှာကိုဘာတက်လဲပေါ့ဒီကိုတက်တဲ့အတတ်ပညာတစ်ခုကိုပြနိုင်မှာရအောင်အဲ့တော့ဒီvocational ဒီတမင်မှုတက်ပညာသင်ကြားရေးလမ်းကြောင်းကနေတစဉ်ဒီကိုတက်တဲ့ကိုမှလိုအပ်တဲ့ဘဝရည်တည်မှုတွေတမင်မှုလမ်းကြောင်းပညာတခုကိုတက်အောင်ကျွန်တော်တို့ကသင်ယူဖို့တိုက်တွန်း
တိုက်တွန်းခြင်း ਨੇ အဲ့လိုတင်ယူထားတော့မှာပဲအခုတင်ယူလိုက်တင်ယူမှသာဒီအဲလုပ်ငန်းဝင်မှာကျွန်တော်တို့ကလို့အလုပ်ရဖို့အလုပ်ကိုင်လေကူမှလည်းဖြစ်တယ်လို့ကိုနောက်တစ်ချောက်လုံးပေါ့နော်ကိုကဘယ် professional ဘာနဲ့ရက်တည်မဲ့ professional ဖြစ်တယ်စသဖြင့်ဘယ်ဟာကိုဆက်ပြီးတော့ကျွမ်းကျင်အောင်ဆက်ပြီးတော့လေ့လာတည်မဲ့ဆိုရလမ်းကြောင်းကလည်းဒီလိုလုပ်ရင်းနဲ့မှကျွန်တော်တို့ရလာမှာဖြစ်ပါတယ်အဲဒါကြောင့်မလို့လူငယ်တွေအနေနဲ့ဒီ engineering မှာမဟုတ်ပါဘူးဘယ်လိုမျိုးကျွန်တော်တို့တမင်းမှုအတက်ပညာအောင်မဆိုဥမာ fashion design ပဲဖြစ်ဖြစ်ကျွန်တော်တို့ဒီကျွန်တော်တို့မှာအချက်အပြုတ်တို့ဒီလိုမဟုတ်လို့တဲ့လုပ်ငန်းတွေပဲဖြစ်ဖြစ်ပေါ့နော်အဲ့ဒီပါဟာဒီမှာဟိုတခြားဟိုပဲဒီ vocational လမ်းကြောင်းကနေပြီးတော့စနစ်တကျလေ့လာသင်ယူဖို့ကိုကျွန်တော်တို့ AKN အကြောင်း AKN အကြောင်းအနေနဲ့အဲလူငယ်တွေကိုလေ့လာသင်ယူကြဖို့ကျွန်တော်တို့တိုက်တွန်းကြပါတယ်အခုလိုမျိုးကျွန်တော်တို့ AKN ရဲ့ဒီ mission နဲ့နော်လူငယ်တွေကိုပေးချင်တဲ့ message ကိုအချိန်ပေးပြီးတော့ကြည့်ရှုနားထောင်တဲ့အတွက်အများကြီးကျေးဇူးတင်ပါတယ်